ကိုတင်ဆက်ပေးမယ့်သတင်းကတော့ရန်ကုန်စင်းယုံကြီးပြည်ပြင်းမိုးမှန်မှုအတွက်စက်တန်း9000အသုံးပြုမယ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။နေပြည်တော်မှာတိစားဖို့အတွက်ဆိုင်းငံ့ထားတဲ့တိုင်းရင်းစင်းယုံကြီးနဲ့ဆောင်ရွက်ဆဲစင်းယုံလေးခုရဲ့စီမံကိန်းဆိုင်းငံ့ဝင်များထဲမှာရန်ကုန်စင်းယုံကြီးပြည်ပြင်းမိုးမှန်မှုအတွက်စက်တန်း9000ကိုအသုံးပြုသွားမှာဖြစ်တယ်လို့ဖေဖော်ဝါရ
နှစ်ကာလကြာမြင့်စွာအသုံးပြုခဲ့ကအကျဉ်းစားပြင်ဆင်မှုတွေမပြုလုပ်ခဲ့တာကြောင့်ဝေဖန်မှုတွေရှိခဲ့တာပဲဖြစ်ပါတယ်။အဆိုပါဆင်းရုံစီမံကိန်းများနဲ့ပတ်သက်ပြီးကျန်းမာရေးဝန်ကြီးဌာနမှာဆေးရုံ၅ခုအတွက်2014လအမျိုးသားစီမံကိန်းရင်းနှီးမြှုပ်နှံမှုရထားချက်မူကြမ်းမှာကြက်တန်းမောင်း1000လေးတောင်ကျော်သုံးဆွဲဖို့တင်ပြတောင်းခံမှုကိုစီမံကိန်းများဆိုင်ရာကံကွက်ခါအခြားလိုအပ်တဲ့တိုင်း
ဆောင်ရွက်ဆဲခရင်900ဆန်ဗဟိုမျိုးသမီးစေယုံခရင်900ဆန်ခလေးစေယုံကြီးခရင်900ဆန်အယိုးထုတ်ကူစေယုံညစီနာနှာခေါင်လဲချောင်းစေယုံနဲ့အသက်တည်ဆောင်မဲ့ခရင်130တန်းရင်စေယုံနေပြီးတော့ရုပ်ဖြစ်ပြီးတော့ရာထားတောင်းခံငွေကြက်တန်းမှာ1500တထောင်900နှစ်ဆယ့်တန်းမှာကြက်တန်းပေါင်း900ကိုရန်ကုန်ပြည်သူစေယုံကြီးတိုးချဲ့ပြုပြင်မိုးမဲ့ရေးနဲ့အစင်းမြင့်တေးလုပ်ငန်းမှာအသုံးပြုမှာဖြစ်တယ်လို့
်မှာဖြစ်တယ်လို့သိရပါရဲ့ရှင်။